ချက်သိမောင်ကိုရောင်ကျော်တံမိုးရှိတဲ့မွေးရစေဝါတွေကိုဇွန်လ16ရက်နေ့မှာကြာရောက်တဲ့ပြည်ပြည်ဆိုင်ရာမွေးရစေဝါတိုက်ဖြတ်ရေးနေ့မှာပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNL ကမိရှုဖြစ်စီလိုက်ပါတယ်2018ခုနှစ်ကနေအခုနှစ်ဇွန်လအထိ9နှစ်အတွင်းဖမ်းဆီးရမိထားတဲ့ဘိမ့်ဘူဘိမ့်မဲနဲ့ရာမဆေးပြားတွေကိုဖြစ်စီခဲ့တာဖြစ်ပါတယ်စစ်ကောင်စီရဲ့လေကြောင်းအန္တရာယ်ကိုသတိကြီးကြီးထားပြီး TNL ရဲ့ထိန်းချုပ်နယ်မြေတနေရာမှာလုပ်တဲ့ဒီအခမ်းအနားကိုTNL ဒုတိယဥက္ကဋ္ဌဗိုလ်ချုပ်တာကျုပ်ကြာအပါအဝင်ဒေသခံလူထုယာနဲ့ချီပြီးတက်ရောက်လာတာတွေ့ရပါတယ်ဒီမူရစ်စေဝါလည်းကျွန်တော်မျိုးသားတာဝန်အနေနဲ့ကျွန်တော်ဒါအဖွဲ့အစည်းအနေနဲ့ဒါရှေ့တန်းတင်ပြီးတော့ဒါဇောက်ထပ်ပြီးတော့လုပ်လာတယ်ဒါလောက်လာတဲ့အနေထားဒီနေ့ခင်ဗျားတို့မြင်တဲ့အတိုင်းပဲကျွန်တော်တို့ဟိုယာနှုံးပြည့်အောင်မြင်လားဆိုတော့လည်းမအောင်မြင်သေးပါဘူးအဲဒါပေမဲ့90ရာခိုင်နှုန်းအထိပေါ့ကျွန်တော်ပလောင်ဒေတာမှာဒါမူရစ်စေဝါတော်များများကင်းစင်ပြီအာဒီမြို့ပေါ်ရက်ွယ်လောက်ပဲနည်းနည်းကြာတယ်ပေါ့အရင်တော့ကမွေးရစေဝါတွေကိုနှစ်စဉ်မိရှုဖြစ်စီနိုင်ပေမဲ့2018ခုနှစ်နောက်ပိုင်းကစပြီး TNL ရဲ့လှုပ်ရှားနေမြေအတွင်းမှာစစ်ကောင်စီတပ်အပါအဝင်ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA ရဲ့ထိုးစစ်တွေကြောင့်အခုလို9နှစ်ကြာမှမိရှုဖြစ်စီနိုင်ခဲ့တာလို့ TNL သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်အလုံးလက်တီးပြီးတဲ့အတိုင်းပဲဒီနောက်ပိုင်းမှာဒီစကားစားပဲကဒီလူထုလူစုလူဝေးရှိတဲ့နေရာစဉ်အဲ့လိုမျိုးလက်နေကြီးတွေနဲ့လေလေချောင်းတက်ခိုက်မှုတွေနဲ့လူထုလက်ရှောင်းမရှောင်းပဲနဲ့အဲ့လိုမျိုးပြစ်ခတ်တယ်လို့ရှိတယ်အဲ့ဒီကြားမှာလည်းကျွန်တော်ဒီဖြစ်မြောက်အောင်လို့ကျွန်တော်ဒီမင်းစဉ်းစားယူရတယ်စဉ်းစားပြီးမှဒီဟာကိုဘယ်လိုလုပ်ကြမလဲဒါတို့ကျွန်မပြောပြစနေတာဒါတကယ်စီကောင်မှုကြီးကြီးမားမားကျွန်တော်ဒီဟာကိုစဉ်းစားမှလုပ်ရတဲ့အပိုင်းလည်းရှိတယ်ပေါ့နော်ဒီနောက်တစ်ခုကတော့ကျွန်တော်ရဲ့ဒီဆော့ဆော့ပြောလို့ပစီတဲယူလက်အားလဲဒီလမ်းကြောင်းလုံးချုံကြီးအဲ့အတွက်ကျွန်တော်လည်းတွဲချက်ပြီးမှဟာဒီချောအကောင်းကောင်းမွန်မွန်ဒီထီရောက်အောင်ဒီအခုပွဲကိုလာရောက်တဲ့ပရိသတ်တွေရောကျွန်တော်ရေဟိုဒီရောဒီဟာဟိုဒီအကောင်းကောင်းမွန်မွန်ဘေကင်းဆိုတာနဲ့လုံချုံမှုရှိအောင်ဘယ်လိုဆောင်ရွက်ကြမလဲအမျိုးမျိုးဒီတော့ဆောင်ရွက်ပြီးမှဒီမျိုးပွဲဖြစ်နိုင်အောင်ကြိုးစားမှလုပ်ဆောင်ရတာဖြစ်တယ်စစ်တပ်အနာသိမ်းပြီးနှစ်နှစ်ကျော်အတွင်းမြန်မာနိုင်ငံမှာမွေးရစေဝါရောင်းဝယ်ဖောက်ကွာမှုတွေပိုများလာပြီးစစ်ကောင်စီထိန်းချုပ်ထားတဲ့ရန်ကုန်နေပြည်တော်လိုမြို့ကြီးတွေမှာတော့မွေးရစေဝါအလွယ်တကူရရှိနိုင်တယ်လို့စုံစမ်းသိရှိရပါတယ်။မွေးရစေဝါထုတ်လုပ်မှုတွေဟာစစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့တချို့နဲ့ဆက်ဆက်နေပြီးစစ်တပ်အနာသိမ်းပြီးတဲ့နောက်တရားဥပဒေစိုးမိုးမှုရှိပဲကမောက်ကမဖြစ်နေတဲ့လက်ရှိအခြေအနေမှာမွေးရစေဝါပပျောက်ဖို့တော့ခက်ခဲနိုင်တယ်လို့TNL ဒုတိယဥက္ကဋ္ဌဗိုလ်ချုပ်တာကျုပ်ကြာကပြောပါရယ်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့ဟာမွေးရစေဝါနဲ့မကင်းဘူးလို့ပြောဆိုမှုတွေနဲ့ပတ်သက်လို့ TNL အနေနဲ့တော့မွေးရစေဝါနဲ့ပတ်သက်ရင်လိပ်ပြလုံတယ်လို့ဗိုလ်ချုပ်တာကျုပ်ကြာကပြောလိုက်ပါရယ်ခင်ဗျာတချို့အဖွဲ့တော့ဟုတ်ချင်ဟုတ်မယ်ဒါပေမဲ့ကျွန်တော်တို့အဖွဲ့ကတော့လုံးဝကင်းတယ်အခုခဏိအချိန်နဲ့မှာဗမာပြည်မှာလည်းဒီမွေးရစေဝါဝင်နေတာများတယ်ဒါနဲ့ဗမာပြည်မကခုနဒီဘင်္ဂလားနယ်စအထိပြီးတော့ဟိုတနင်္လာရီတိုင်းအထိတောက်လျှောက်ဘုံမပြတော်တော်လေးပြတ်နေတယ်ကျွန်တော်တို့ကြားတာပေါ့နော်ဆိုတော့ကဒါကတို့ဒီကျွန်တော်တိုင်းသားလက်နဲ့ကရင်ဖွဲ့စည်းရဩအားလုံးကင်းမယ်လို့ကျွန်တော်မဆိုလိုဘူးဒါပေမဲ့ဘယ်ဖွဲ့ကင်းတယ်ကင်းလို့ဆိုတာကျွန်တော်တို့ပြောလို့မရဘူးဒါပေမဲ့ကျွန်တော်ပြောရတာကကျွန်တော် PSF တင်းနေရနေနဲ့လုံးဝကင်းတယ်လုံးဝကိုယ့်လက်ပြကိုတတ်တယ်